နိုင်ငံတွင်းမှာရှိတဲ့ပဋိပက္ခဖြစ်စဉ်တွေမှာအမျိုးသမီးတွေကိုလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေရှိနေပါတယ်။ဒီလိုအကြမ်းဖက်မှုတွေကိုအပြစ်သက်ဖယ်ရှားဖို့အတွက်အပြည်ပြည်ဆိုင်ရာအထိမ့်မှန်စကားဝိုင်းဆွေးနွေးပွဲနဲ့27ရာစုပင်လုံးကြီးလာကန်အပေါ်ကြားမှရှုတော့ကသုံးသပ်ထားတဲ့မူဝါဒရေးရာစာတမ်းရှင်းလင်းပွဲကိုဇွန်လ19ရက်နေ့က Green Hill Hotel မှာပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲမှာလိမ်ကြမ်းဖက်ခံရတဲ့တိုင်းရင်းသားအမျိုးသမီးတွေနဲ့ပတ်သက်တဲ့အခြေအနေကိုဆွေးနွေးတင်ပြသွားမှာဖြစ်တယ်လို့ဆိုပါတယ်။ဒီအကြမ်းဖက်မှုတွေကိုဘယ်လိုကာကွယ်မလဲ။အခက်ခဲကြုံလာရင်ဘယ်လိုပူးပေါင်းဆောင်ရွက်သင့်လဲ။အကြမ်းဖက်ခံရသူတွေအနေနဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအခက်ခဲတွေရှိပါတယ်။ဒါတွေကိုတရားမျှတစေခြင်းလို့တရားရင်ဆိုင်ချိန်မှာလဲတရားဥပဒေရဲ့အထောက်ပံ့တွေကတေချာမှုမရှိဘူးလို့နန်ဘူးကဆိုပါတယ်။သူတို့ဖြင့်ဒီတိုင်းသူအမျိုးသမီးတွေကိုလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုပြုတဲ့သူတွေကဘာတူလဲဆိုပြီးကျွလွန်သူကိုကျွန်တော်တို့ကြည့်တဲ့အခါမှာလက်နက်ကင်တွေဖြစ်တယ်။လက်နက်ကင်တွေထဲမှာအများစုကတော့တတ်မတော်မြမတတ်မတော်ဖြစ်တယ်ပြီးတော့မြမတတ်မတော်အနေနဲ့ကျူးလွန်တဲ့ကိစ္စတွေကိုကြည့်တဲ့အခါမှာဒီကျူးလွန်ခံရတဲ့ဒီအမျိုးသမီးတွေတယောက်မှတရားမျှတမှုလက်လန်းနေနေမရှိမရရှိသေးဘူးဆိုတဲ့အခြေအနေဖြစ်နေတယ်ဆိုတာကိုသိရပါတယ်သူတို့တွေရဲ့နှစ်နာဆုံးရှုံးသွားတဲ့နှစ်နာမှုတွေကိုကုစားပေးမှုအခြေအနေလည်းသူတို့ကမခံစားရဘူးပြီးတော့တရားမျှတမှုရအောင်တရားရင်ဆိုင်တဲ့ process ကိုသွားတဲ့အခါမှာလည်းပဲသူတို့ကိုတိတိကျကျဒီတရားရေးနဲ့ဆိုင်ပြီးတော့ဒီတရားဥပဒေအထောက်အကူပြုတွေလည်းတိတိကျကျမရရှိဘူးဆိုတာကိုတွေ့ရတယ်။အဲ့လိုအခက်အခဲတွေသူတို့ကြုံတွေ့နေရတာ။တိုင်းရင်းသားအမျိုးသမီးတွေဘဝကလုံခြုံမှုမရှိဘဲစိုးရိမ်ကြောက်ရွံ့နေရတဲ့အတွက်ကျူးလွန်သူတွေကိုအရေးယူစေဖို့လဲနန်ဘူကတောင်းဆိုခဲ့ပါသေးတယ်။ရွာတရွာမှာမျိုးသမီးတယောက်ကိုလိမ်ပိုင်းဆိုင်ရာအကြမ်းဖက်ချက်ခံရပြီးဆိုရင်ကြံတဲ့ရွာတွေကကိုယ့်စီကိုဘယ်တော့လာမလဲဆိုတဲ့စိုးရိမ်မှုတွေအများကြီးရှိနေတယ်။ဆိုတော့ကြာအမျိုးသမီးတိုင်းသူအမျိုးသမီးရွာသူတွေအကုန်လုံးကဘယ်တော့မှလုံခြုံမှုမရှိနေဘူး။စိုးရိမ်ကြောက်ရွံ့မှုနဲ့ပဲအသက်ရှင်နေရတယ်ဆိုတဲ့အခြေအနေဖြစ်တယ်။အဲ့ဒါကြောင့်မလို့ကျူးလွန်သူကိုအမြန်ဆုံးထိရောက်စွာပြင်းထန်စွာအရေးယူဖို့ရတဲ့ကျွန်တော်တို့အမျိုးသမီးတွေလိုချင်ပါတယ်။27ရာစုပင်လုံးကြီးလာကန်မှာကျောင်းမရေးရရှူတော့ကသုံးသက်ထားတဲ့မူဝါဒရေးရာစာတမ်းကသက်ဆိုင်ရာဒေတာအလိုက်တင်သွင်းထားတဲ့မူဝါဒစာတမ်းတွေကိုကျောင်းမရေးရရှူတော့ကနေသုံးသက်ထားတာပါ။နောက်ပြီး27ရာစုပင်လုံးဒုတိယအကြိမ်မှာအမျိုးသမီးကိုယ်စားလှယ်ဘလောက်ထိပါဝင်ခဲ့လဲဆိုတဲ့အချက်တွေကိုလည်းပြန်သုံးသက်ထားတာဖြစ်တယ်လို့ဆိုပါတယ်။အမျိုးသမီးတွေကအမျိုးသမီးရေးရာကိစ္စတွေကိုဆုံးဖြတ်ချက်ချတဲ့နေရာတွေမှာပါဝင်မှအမျိုးသမီးတွေရဲ့အခက်အခဲအခြေအနေတွေကိုဆွေးနွေးနိုင်မှာဖြစ်ပြီးနိုင်ငံဖွံ့ဖြိုးတိုးတက်ဖို့ဆောင်ရွက်နိုင်မယ်လို့ငြိမ်းချမ်းရေးအတွက်ကျမတန်းသူရေမဟာမိတ်အဖွဲ့ဥက္ကဋ္ဌမိခွန်ချမ်းနွန်ကဆိုပါတယ်ဒီအမျိုးသမီးတွေရဲ့ကိစ္စတွေကိုလည်းအဓိကကတော့ကျွန်တော်တို့ဒီအမျိုးသမီးတွေအဆုံးဖြတ်ချက်ချတဲ့မှာပုံမပါဝင်မှသာလေအမျိုးသမီးတွေအတွက်လိုအပ်တဲ့အခြေအနေအခက်အခဲတွေကိုဆွေးနွေးနိုင်မှာဖြစ်ပြီးတော့ကျွန်တော်တို့ဒီနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ငြိမ်းချမ်းရေးပို့ပြီးတော့ဒီရန်ခံရဖို့အတွက်လှုပ်ဆောင်နိုင်မှာလို့ကျွန်မယုံကြည်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့လှုပ်ဆောင်နေတဲ့အမျိုးသမီးများပုံမပါဝင်နိုင်ဖို့ပေါ့နော်ဒီနိုင်ငံရေးကဏ္ဍမှာရောဒီလူမှုဘဝရေးကဏ္ဍမှာပုံမပါဝင်လာခြင်းအဖြစ်ကျွန်တော်တို့ခုနကပြောတဲ့ဒီအကြံပေးမှုတွေလည်းရောကြလာပြီးတဲ့အခါကျကျွန်တော်နိုင်ငံရဲ့ပုံမှန်တက်မှုကိုပို့ပြီးတော့လှုပ်ဆောင်နိုင်မယ်လို့ကျွန်မအနေနဲ့ယုံကြည်ပါတယ်ရှင်။